ဒီမှာကြည့်ပါဦးနော်ဖောခုတစ်ထွက်ထားတဲ့ vivo V25 series ကြောင်းလေးပြပြမယ်နော်ဒီအရင်မိုက်တဲ့အရာကတော့ aquamarine blue လို့ခေါ်ပါတယ်ဒီဖုန်းမှာလည်း main camera 64 megapixel ပါဝင်ပြီး OIS image stabilization ပါဝင်လို့လှူရှားနေရင်ဓာတ်ပုံရရင်တော့မှရှင်းလင်းပြတ်သားတဲ့ပုံတွေရနိုင်တယ်နော်selfie camera မှာလည်း50 megapixel ပါဝင်ပြီး auto focus function ပါတဲ့အတွက်ကြောင့်မလို့ရိုက်လိုက်တိုင်းကြည်လင်တောက်ပနေမှာပါပြောချင်တာကတော့ vivo V25 5G နဲ့ရရင်အမိုက်စားပုံတွေရမှာနော်တက်ပုံပြီးသွားပြီဆိုတော့ဗီဒီယိုဖက်ကိုစမ်းကြည့်ရအောင် vlog movie function လေးကိုတော့အရင်စမ်းကြည့်ရမယ်ရှိကိုကတ်လာပြီးလူကကျင်လင်ပြီးနောက်ကံ background ကိုဝါပေးတဲ့ bokeh portrait video မှုလည်းပါပါတယ်။အော်ပြီးဗီဒီယိုရိုက်တိုင်းလာနေစီမဲ့ face beauty video မှုလေးလည်းပါတယ်နော်။နောက်ကဝါသွားပြီ။တော့ကတော့ vivo V25 5G နဲ့ဆိုရင်ခရီးပဲထွက် hangout ပဲလို့ vlog တွေအများကြီးဖြစ်နေအောင်ပါပဲ။ aquamarine blue ကလည်း color change ပါတယ်ဆိုတော့နော်ဖောစမ်းကြမယ်နော်။နေအောင်မောင်တော့စမ်းကြည့်လိုက်တာဝေါအရမ်းမိုက်တဲ့အယောင်လေးလည်းပြောင်းသွားပြီအရာလေးလည်းကြံခဲ့တယ်တပုံရရင်လည်းအရန်လာမယ်ဗီဒီယိုရရင်လည်းအရန်မိုက်မှာဆိုတော့ vivo V25 5G လေးကိုအမြန်ဆုံး pre-order တင်လိုက်တော့နော် vivo V25 5G VR gorgeous Vivo